Rồi đó là đâu mà vô đó yang gồm như vậy Lucy có đấy làm đi bỏ mà anh ấy đi đó lưu cho rồi Lucy có này để làm mà nàng ấy tâm ba đi ạ nó khi bảo là nàng ấy tâm ba gì vậy ạ đó nên mẹ xuống đó cho rồi dù tôi đến nàng mẹ nó thì ra làm mà rồi đó tôi nên mẹ ông ấy cổ vậy ạ đó họ bắt mà bảo nó cho rồi đừng mang mầm ti bảo ông ấy cổ rồi bảo biến ra cho rồi gì đó là dù tôi đâu mà sau đó ấy ông ấy cổ hả nó sẽ có chuyện này cái lâu chi để tập cho nên đừng nhớ bảo này nó ấy là biểu số này nó pi pi là cái gì đấy anh là hát chi đi cái gì đấy pi ta là đừng nhớ bảo này nó tôi ở bộ này các ta chơi được của tôi đấy lùa cao cao tôi đấy tôi cháu nó tôi hả tôi biểu tên mà tôi đấy ở biên mà bố ông chơi gì này ngày chơi em mua đó si voi biểu biểu cháu này nó ô chi để tập cho bây giờ để cái bảo mà tôi vào nó tôi biểu này nó ấy ông chơi gì này ngày chơi em mua đó si voi biểu hiện cho lấy gì sau thuế bùi lì đấy thái nên mới đều nói gì bao nhiêu do chào của mà bà đi biểu này mà tự ảo biểu bảo này đó anh là hả tôi giờ tôi khu đấy tôi biết nào tôi biểu này là ông sợ đó bà đi biểu này mà là tôi mà tiêu là muốn nói đi xem nào đó thì đó nếu là phải nếu tao đây nên nên nếu là phải mà nó u mấy của họ đó tôi u mấy của họ nó to kỳ lớn này bảo biết xem lên trên xem bảo mà là cái họ biểu quen xây ắt thất tan rồi nó thao này là lũ ấu chí của เนาะอามากะอปัวนี่แตပြီးတော့ဘာတွေပြောမှမသိเนาะယာယီတက်ဆင်နေထိုးတော့တဲ့ပုံမှာရက်ပြီးတော့เนาะပြောနေပါလေเนาะပြောတဲ့စကားဥမာကျွန်တော်ရဲ့ချစ်လောက်ဆိုတော့နိုင်ငံသူနိုင်ငံသားများเนาะအကျင့်ပြတ်ချစားမှုကိုအမြင့်ပြတ်ချေမုံမယ်ကျွန်တော်စကားကိုမှတ်ထားပါเนาะဒီအကျင့်ပြတ်အရာရှိတိုင်းငါရှိရောင်းရင်တော့လုံးနေရမယ်ကြီးကြီးကျယ်ကျယ်နေပြောတာဒါဟာငါရဲ့ဖြောင်းမတ်တဲ့မကန်တဲ့ဒေါသဆိုပြီးတော့အလုံးကြီးပဲလွတ်လိုက်တာเนาะအဲ့လိုမျိုးနေလော်နေတာပေါ့ပြောနေတာပေါ့ဗျာအဝတ်လူကတော့နားထောင်နေတာပေါ့ဗျာအဲ့လိုဆိုတော့အဲ့မှာเนาะဒီလူငယ်တယောက်လူငယ်တယောက်လာပြေအဲ့မှာသူ့အကြောင်းသိတဲ့เนาะတခါရင်ထဲရဲ့เนาะရင်ထဲရဲ့တယောက်အဲ့နားမှာသူ့တို့နေရာနားမှာလာပြီးတော့ဟိုတောင်းဝန်ကြားတဲ့အချိန်မှာငပြောသိအမဲတွေတောင်းတောင်းနဲ့အပြည့်လက်ထိုးဖူးတော့ဟိုကျိုးပန်းခဲ့ဖူးတော့ဟိုပြည်သူတွေကသိနေတယ်အဲ့ပြည်သူတယောက်သိနေတော့အာတော်တော်များများသိတဲ့လူတော့လျောက်ဆုသွားပြီးတော့သူပြောနေတဲ့အချိန်မှာလေဝါသာအားရနဲ့နော်ဝမ်းမြောက်ဝမ်းသာနဲ့အော်ဟိတ်ခဲ့တာငါပြောတိလက်ထိုးတဲ့နိုင်ငံရေးတမကြီးဆိုပြီးတော့ဝမ်းအော်ကြတာနော်အဲ့ဒါတစ်ခါကြုံခဲ့ရပါလေနောက်ပြီးတော့အဲ့ဟာကိုနောက်တနေ့မှာလူစီကားတဲ့အချိန်မှာပဲနော်အဲ့ဈေးအနည်းမှာပေါ့ဗျာဆင်ပေါ်မှာသူဟာနောက်တစ်ခါထပ်ပြီးတော့ပြောနေတယ်အဲ့အချိန်မှာအရှိမြင်ဆောင်းထိုးလောက်မှာနော်ကိုရရောင်းနေတဲ့လူငယ်လေးဖြစ်တဲ့အာနာမည်ကတော့ကြုံမင်းပေါ့ဗျာตัวมีเนี่ยแหละตัวจี้นี่บาระเนาะอดิษฐ์ไม่ရှိတဲ့စကားတွေပြောပြီးတော့ဒီလူဘာတွေပြောနေလဲဆိုတာမျိုးပေါ့အနိကတော့တော့မကြည့်ဘူးเนาะပြောနေတယ်เนาะနောက်ဆုံးပေါ့ထွက်လုံးဖိတ်လုံးတွေအမှန်ကန်ကိုပြောနေတယ်မသိနားမလဲလူတွေပေါ့เนาะသိတော့သူဖြောဖြေးပေးနေတယ်လို့ပဲတပေတိုင်းအဲ့လိုမျိုးဆင်တဲ့မင်းနာနိုင်ငံရဲ့အကြောင်းတွေဟောတယ်ပေါ့စကန်ဆိုးတဲ့တည့်ရက်ဥကြုံမင်းဥဝင်းကိုရဟောပြောပွဲတယ်သူရလမ်းလျှောက်ပြီးလာတဲ့အချိန်မှာတော့တွေ့ပါတယ်အဲ့မှာသူဟာကိုရရောင်းဖို့အတွက်လာလဲဆိုတော့အတိဥဝင်းကိုကိုပညာနဲ့နဲ့ဆမ်းမဲ့ဆိုပြီးတော့သူဆုပ်ဖြတ်ခဲ့ပါတယ်။နော်။သူဟာဒီနော်အထက်အတွင်းစိမ်းမှာတွေးပြီးတော့ဒီကောတီလက်သဆုပ်စာကိုင်ဆောင်ပြီးဒီဆင်နီဟောပြောနေတဲ့ဆင်မျက်နှာကိုသူဖြစ်ဖြစ်ကတ်သွားပါလေ။နော်။ပြီးရင်ခွဲလို့ပါပေါ့။ဒါလေးစားရပါတဲ့ခေါင်းဆောင်အာဖြစ်ခေါင်းဆောင်ဥဝင်းကိုခပြောပါပေါ့နော်။သူမေးစရာရှိပါတယ်ဆိုပြီးတော့ရိုးရိုးတိတ်တောင်းမေးပါတယ်။ဦးမေကလည်းเนาะအမှန်ပဲသူ့အလာမေးတမရှိပြီဆိုပြီးတော့အင်ဂျီတွေပါတွေဆွတ်ဆန့်ပြီးတော့အမှန်ကန်ရင်းတွေပါတွေကော့ပြီးတော့เนาะမေးပါငါညီเนาะငါဟာပညာရေးရေးတွင်ကြီးပါဆိုပြီးတော့ကြီးကြီးကျယ်ကျယ်ပြောပါလေเนาะဒါဒီဖက်ကကြုံမင်းကတော့သူကအောက်တက်တက်နဲ့မျက်စိလေးမဲ့ပြီးနားထောင်နေပြီးတော့เนาะဒီလိုပါတဲ့ဆရာပေါ့เนาะငါတို့နိုင်ငံရဲ့ဝင်ငွေမညီမျှမှုကိုဖြည့်ရှင်းဖို့ဆိုရင်အထီးရောက်ဆုံးနည်းလမ်းကဘာဖြစ်မလဲဆိုပြီးတော့မေးပါလေဦးဝင်းကိုမျက်တောင်တစ်ချက်ခတ်လိုက်ပါတယ်တဲဝါပါတယ်เนาะဝင်းဝင်းမညီမျှချင်းเนาะဒါဟာကိတ်မုတ်ဖို့တော့နဲ့ဆိုင်တော့မဆိုင်ဘူးလားသူစဉ်းစားနေဖို့ရပါတယ်เนาะနောက်ဆုံးသူ့လက်ချောင်းကိုရှင်းထုတ်လိုက်တယ်အဲချောင်းဟန့်လိုက်ပြီးတော့เนาะသူ့ရဲ့ဘာမှမရှိတဲ့အသည့်ကြွားကျင်မှုကိုပဲမသိပဲပြန်ခေါ်ထုတ်နေတယ်လို့ပြင်ဆင်ပြီးတော့เนาะကောင်းပြီငါညီငါဖြေပါမယ်ဆိုပြီးတော့เนาะဖြေရှင်းချက်ကတော့ဝင်းဝင်းမညီမျှမှုကိုဖြေရှင်းတာဖြေရှင်းဖို့အတွက်เนาะလူတီဦးကြီးစီတိုင်းကငါပြောသေးတယ်လိုက်ဝေလိုက်တော့ပါပဲတဲ့။နော်
ငါပြောသေးတယ်ဝေလိုက်ရင်ဝေငွေညင်ပြောက်သွားမယ်ပါဇက်ပါးတွေအလုံးပုံမှန်စားတောက်ရောက်မယ်ဆိုပြီးတော့ဖြေးပါလိုက်ကျော်မင်းအော်အောင်ပါလိုက်မြေခိုးတွေပါပြင်သွားပြီငါပြောသေးအဖြေလားဆိုပြီးတော့နော်သူတိကအဲ့လောက်ဆင်းမယ်ဟုတ်ပါဘူးသူကမဟုတ်ပါဘူးနော်အဲ့တော့နော်ဟုတ်ကဲ့ဟုတ်ကဲ့ဒါပါပဲဆိုဦးမင်းကိုပါပြန်ရအောင်ဖောပါသေးတယ်ပြီးတော့ငါပြောသေးအကြီးအသေးအစိမ်းနော်အဝငါပြောသေးအလုံးကိုစုပြီးပြည်သူတွေအကြားမှာအညီမျှလိုက်ပြီးတော့ခွဲဝေလိုက်မယ်ဆိုရင်နော်မညီများတာမရှိတော့ပါဘူးငါပြောသေးညီများမှုနဲ့ဖြည့်ရှင်းပြီးသားဖြစ်သွားပါပြီဆိုပြီး तू နားလဲတာ तू ပြောပါလေနော်လူအုပ်ကြီးကလည်းအော်ဒကြီးနဲ့နော်အချင်းချင်းအကြီးတွေဖလဲကုန်ပြီးတော့တရားတို့မျက်စာပြစ်တာတွေပါလေဖြစ်ကုန်ပါလေကျော်မင်းကတော့အန်ကျိတ်ပြီးရန်နေရပါလေနော်အဲ့တော့ तू ကထပ်ပြီးတော့စောတကတက်ပါလေဒီငါပြောသေးကိုတော့ဘယ်လိုပြန်လဲခွဲဝေပေးမှလဲဆရာပေါ့နော်ဦးဝင်းကိုနောက်ထပ်ခေါင်းကုတ်အောင်ရပါသေးတယ်အာဒါရှင်းပါလေပေါ့နော်ညီနော်ငါပြောသည့်ဝန်ကြီးဌာနကိုအရင်ဆုံးတည်ထောင်လိုက်မယ်။နောက်ပြီးရင်ငါပြောသည့်တွေကိုတရားမျှတစွာခွဲဝေပေးမှုကိုကြီးကြပ်ခိုင်းမယ်။နိုင်ငံသားတဦးစီတိုင်းဟာသူတို့ရဲ့နေစဉ်ခွဲတန်းကိုလက်ခံရရှိစေရမယ်။ဒါဆိုရင်ဘယ်သူမှစာလောင်နေမှာမဟုတ်တော့ဘူးဆိုပြီးရှင်းပြပါလေအမကန်ယူ။နော်။ကျော်မင်းလည်းတော်တော်လေးမထိန်နိုင်တော့ပါဘူး။နော်။သူလည်းရည်ချင်စိတ်တွေဒီမောင်ရလာတော့လမ်းလာတွေရတယ်စူးစူးဟာစိုက်ကြည့်တာပါပြီတဖြည်းဖြည်းနဲ့နော်ဒီဘက်ကမေးသမားလေနော်နောက်ဆုံးတော့ तू ကဆရာဆရာပေါ့နော် तू ကပြန်ပြီးတော့ဆရာရောနေတယ်ထင်တယ်ပေါ့နော်ဆရာရဲ့နိုင်ငံရေးပြောတဲ့ဥစ္စာဟာတက်သီးတွေနဲ့ရောထွေးနေတယ်ဖြစ်နေတယ်ပေါ့ तू ရှင်းပြတာပေါ့ဦးမေကိုမျက်နှာတစ်ချက်ညဲသွားပါလေမင်းဟာအမျော်မြင်မရှိဘူးမင်းဟာမိုက်တဲ့ကောင်ပဲပေါ့နော်ငါကအမျော်မြင်ရှိသူပါဆိုပြီးတော့ပြန်ပြီးရအောင်ဖြီးပါသေးတယ်ဒါနဲ့ပဲအကျော်မင်းကလည်းနောက်ဆုံးမပြီးသေးပါဘူးဒီတော့နိုင်ငံခြားတပ်သမားဆက်ဆံရေးကိုရောတိမ်မွေးတဲ့စိစက်ညီနိုင်မှုဒီပလိုမစီကဏ္ဍကိုဘယ်လိုကြိုက်တွေ့မလဲပေါ့နော်ဦးဝင်းကိုကတော့သူစိတ်ကူးရင်ပြီးတော့တော်တော်လေးခက်ခဲသွားပါပြီအော်နိုင်ငံခြားဆက်ဆံရေးလားဒါဆိုရင်တော့ငါတို့ရဲ့အကောင်းဆုံးငပြိုသီးတွေကိုတခြားနိုင်ငံတွေကိုလက်လက်ပပပြင်ဆင်ပြီးတော့လက်ဆောင်ပေးမယ်ဆိုပြီးရှင်းပါတယ်တပ်သမားရေးရဆိုတော့နော်ချင်းနဲ့တောင်းလေးပါတွေနဲ့အလားဆင်ပြီးတော့ပေးမယ်ပေါ့နော်ဒါတော့တော်တော်ကောင်းတဲ့အဖြစ်ပဲဆိုပြီးတော့ तू ကပြောပါလေ။เนาะကျော်မင်းเนาะအနောက်ကတအုပ်တော့လက်ခုပ်လေးပါထပ်တီးပြီးတော့เนาะ။เนาะဦးမင်းကိုခင်ဗျားတော့တကယ်လူပါပဲเนาะ။ခင်ဗျားငါပြောသေးရောင်းတော့ပဲဆွဲမြဲနေတာပဲ။เนาะဒီတော့ခင်ဗျားငါပြောသေးသွားရောင်းနေလိုက်ပါအဲ့ဒါရှုပ်ထွေးမှုလည်းမရှိဘူး။ရှင်းပါလေဆိုပြီးတော့ white order ပါလေရော။เนาะအဲ့မှာဦးမင်းကိုကလည်း तू เนาะကျော်မင်းရဲ့လောင်ကြီးကြီးတာတွေနဲ့เนาะကျွန်တော်ပါရည်ချင်တဲ့လောက်ကြီးနော်ကျော်မင်းရဲ့လောက်ကြီးရည်ရဲ့အပြုံးတွေနဲ့နော်ရှက်ရှက်နဲ့ဒီပွဲကနေဆင်းပြေးပါတော့တယ်နော်အဲ့ဒီနေ့ကနေစပြီးတော့အဲ့နားမှာလူစုလူဝေးစုစည်းမှုတွေမရှိတော့ပါဘူးနော်အားလုံးအေးဆေးဖြစ်သွားပြီးတော့နော်ပုံစံကြည့်ရတာငါပြောပွဲတွေပါနေတက်ကုတ်ချပြီးဖြစ်ကုန်နော်ဆိုတော့ဒါဟာပါရလဲဆိုရင်နော်ဇာလန်တစ်ခုမှာကိုကျင့်တရားလားနော်ဒါမှမဟုတ်လဲနိုင်ချမှုနည်းနည်းလေးရှိရတော့နဲ့ငါပြောသည့်အတိလောက်ပဲရှိတဲ့လူရဲ့စကားပြောဟာနော်ဘာမှမဆိုင်တဲ့နိုင်ငံကြီးလမ်းကြောင်းပေါ်တက်ပြီးတော့ပြောနေဆိုနေမဲ့ဆိုရင်လုံနီးလုံးဟာအကောလုံးလမ်းကြောင်းတွေအကောလုံးအလံဝေးသွားပြီးတော့အရှက်ရစေမှဖြစ်ပါလေနော်ဦးဝင်းကိုဟာနိုင်ငံကြီးနဲ့ဝေးကွာတဲ့ဆင်မြင့်ထက်မှာအေးစစ်စစ်နေပြီးတော့နော်သူကတစ်ချိန်တော့ကတော့နော်နိုင်ငံကြီးဆင်မြင့်ပေါ်မှာနေတယ်ပင်ဆင်ယူတဲ့ချိန်ကျတော့ငပြောချံဆောက်ဖြစ်တော့ပါလေနော်ငပြောချံမှာအငိမ့်စားယူပြီးငပြောချံဆောက်ဖြစ်တော့ပါလေနော်ဒါဟာကားဆောင်တယောက်ရဲ့မတိနားမလည်မှုဟာရုတ်တရက်နော်ဖြတ်ထွန်းညံကောင်းတဲ့လူငယ်တယောက်အရသာတယောက်နဲ့ကြုံလို့ရှိရင်ပွဲပြတ်ပါလေဆိုတော့ကိုတင်ပြချင်တာဖြစ်ပါတယ်နော်တဘောပေါက်မှာပါနော်ထပ်ပြီးတော့လည်းမရှင်းတော့ပါဘူးကျွန်တော်ပြောပြသပါဘူးမှမပြောတော့မဟုတ်ဘူးနော်ဒါဇက်ကောင်းဇက်ကောင်းတဲ့နာမည်တွေပါโอเคပါအစိုးရငါပြောသေးတာပါဘိုင်းဆာတော့ငါပြောသေးစားလိုက်ပါအောင်မယ်ဆိုပြီးတော့โอเคเนาะငါတဘောပေါက်မှာပါဦးဝေးကိုတော့လစ်သွားပြီเนาะ तू အငိမ့်စားယူလိုက်ပါပြီငါပြောသေးချန်စားဖြစ်သွားပြီငါပြောချန်စားဖြစ်သွားပြီโอเคโอเคเนาะ